Ke nene ya ga shwe daga ngwe daga mai sui long yo chino ye birin prida di sa pha prida dwi ka don prida dwi yo long ko sai ne phya chama di de chama ong chanda di de chanda ong swan sang no mu nai ja ba si kan nyan wiriya 3 ချက်လုံးအကောင်အောင်လေကျူပန်တော်မူနိုင်ကြပါစေခင်ဗျာအထူးသဖြင့်အခုလိုကိုဗစ်ခုခံစစ်ကိုဆင်နွှဲနေကြတဲ့အခါသမယမျိုးမှာမိမိတို့ရဲ့ကံဆွမ်းညံဆွမ်းဝရိယအဆွမ်းတွေကိုအလဟတအချင်းမဖြစ်စေဘဲနဲ့မမိတ်မလျော်မပေါ်မဆတတိကြီးစွာအသုံးချပြီးတော့အန်ရကင်းအောင်ဘေးရှင်းအောင်ကြော်လွှားတော်မူနိုင်ကြပါစေအန်ရကင်းဘေးရှင်းစွာကြော်လွှားနိုင်ဖို့အတွက်လည်းပဲကိုစီမိမိကိုမိမိကောင်းစွာရွတ်ဆောင်တော်မူနိုင်ကြပါစေစောင့်ရှောက်တော်မူနိုင်ကြပါစေလို့လည်းထပ်မံပြီးတော့ဆန္ဒပြုဆုတောင်းတိုက်တွန်းလိုက်ပါတယ်ဗျဒီညကတော့နှစ်ပိုင်းဖြစ်သွားတယ်ရှေ့မှာတစ်ပိုင်းဝင်တာတော့အခုကဒုတိယပိုင်းပေါ့နော်3-5ပေါင်းမိုးလင်းနေတော့ဖြစ်ကုန်တော့မယ်ကဲအဲ့တော့ရွှေစကားငွေစကားအစီအစဉ်လေးရလဲအနေနဲ့ကမိတ်ဆွေများအတွက်အသုံးသေးကြတယ်အကျိုးထူးကြတယ်ဆိုတော့လေပြန်လဲကြားသိရတော့ဝမ်းသာမိပါတယ်တချို့တို့ဒါကိုမလွန်သေးဘူးလားဆိုပြီးတော့မိနေကိုပဲဒီကုတကစောင့်ကြတယ်ညမမီလိုက်ရင်လိုင်းမကောင်းရင်မနဲ့ပြန်ကြည့်တယ်စသဖြင့်ဆိုတော့ဘာပဲဖြစ်ဖြစ်ကိုယ့်ရဲ့ကြုံတွေ့နေတဲ့ကိုယ့်အခြေအနေလေးနဲ့ကျွန်တော်ရဲ့ဟောချက်လေးချိန်ဆပြီးတော့အကောင်းဆုံးအသုံးချနိုင်ကြပါစေအသုံးတဲ့ကြပါစေခင်ဗျနော်ကဲအဲ့တော့ဒီညအတွက်ဒါဒုတိယပိုင်းပေါ့အဲ့တော့အောက်တိုဘာလ15ရက်နေ့တွေရွှေစကားငွေစကားရှေးဦးစွာတနင်္ဂနွေသားသမီးမိတ်ဆွေများဒီလိုနေ့တွေမှာမတင်မကြမရေမရာလေးတွေဆုံးဖြတ်ခက်တာလေးတွေများနေတတ်တယ်ရှေ့တို့ကကောင်းတို့နောက်ဆိုကကောင်းတို့ချီတုံချတုံလေးတွေများတတ်တယ်ကိုတိုင်းတော့မတင်မကြမရေမရာဆိုတော့မယုံမကြည်တွေဖြစ်လာတတ်တယ်သူစကားနှစ်နဲ့စားမနေ့ကပြောတော့တစ်မျိုးကိုတစ်မျိုးဆိုတာတွေဖြစ်နေတတ်တယ်အဲ့တော့သူများပြဿနာမှာဂျာညက်ပြီးဖြေရှင်းရတာတို့တကယ်ဒုက္ခကြီးမှမဟုတ်ပေမဲ့စိတ်အနှောက်အယှက်လေးတွေတော့လာပြီးကြုံရတတ်တယ်ဆိုတာလေးသတိပြုစေချင်ပါတယ်အထူးသဖြင့်ငွေမှပစ္စည်းမှအဝယ်မှအယောင်မှအဆုံးဖြတ်မှတွေသတိထားပါငွေကြီးကိစ္စအချစ်ရေးကိစ္စအလှပွဲမင်္ဂလာပွဲစီစဉ်တဲ့ကိစ္စကားကိစ္စကွန်ပျူတာကိစ္စလိုဟာတွေမှာဆန္ဒမစောစေချင်ပါဘူးဘာတွေကောင်းမလဲဆိုရင်တော့မြေကိစ္စဖုံးကိစ္စအမွေကိစ္စပြိဘောကပဲပြောင်းပန်ပရိမကြီးပပုဂျာသာရိနာလုပ်ငန်းတွေပညာရပ်နဲ့ဆက်နွယ်သောပညာရှင်ဖြစ်တဲ့ယက်တီနေသောမိတ်ဆွေထူးထူးခြားခြားအောင်မြင်နိုင်ပါတယ်အလောက်ကကောင်းပြီးငွေခံလေးတော့နည်းနည်းလေးစိတ်ကြွရတတ်တယ်ဗျာနော်ကဲမိတို့ပင်ဆိုစီကမုံထီဝါဒနာပါလို့ထိုးခြင်းငါးကနန်းနှစ်ကနန်းနဲ့စတဲ့ဒီကိုထိုးအောင်ပါအထူးသဖြင့်မိမိစီကိုဖျားပုံတို့တရားကိုတို့တရားစာအုပ်တို့လက်ဆောင်တော်ပုံမျိုးဝင်လာကြွလာရင်ငါတို့နှစ်တို့နဲ့စတဲ့ဒီထိုးသိကြပါတယ်ဒီလိုရက်တွေမှာတနင်္ဂနွေသားသမီးမိတ်ဆွေတွေကမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်ပေါင်မုံလေးတစ်ချက်ကဲဆို6ပြောမာဗျာပေါင်မုံလေးတစ်ချက်နဲ့တို့ပြီးရိုက်ပြီးတော့ဆူတောင်းမှာအရေးကြီးတဲ့ကိစ္စကြီးများရှိတဲ့အခါမှာကန်တရားရဲ့အပံ့မိုးရရှိစေဖို့အတွက်အဝါရောင်တို့အဖြူရောင်တို့များပါသောအဝတ်အစားသုံးဆောင်တွေကိုအားပြုပြီးတော့ဝတ်ဆင်သုံးဆွဲပါနောက်ဗတောက်ပင်ကြီးတွေမှာရှိသောရုပ်ကစိုးကိုအာယုံပြုမြင်အောင်ပြီးတော့မေတ္တာပို့တာတိုင်တဲ့ဆူတောင်းခြင်းအားဖြင့်လည်းပဲကန်တရားရဲ့ထောက်ပံ့ရရှိစေပါလိမ့်မယ်ခင်ဗျာအဲ့တော့ကံဉဏ်ဝရိယဆိုတဲ့အတိုင်းပဲပြောဒါလေးကကံအပံ့ပိုးလေးပေါ့နော်အပံ့ပိုးဖြစ်ပဲနော်ကိုယ်တိုင်ရဲ့ဉာဏ်တို့ဝရိယတို့စူးစမ်းအားထုတ်ဖို့တော့အဓိကပါပဲကျွန်တော်ပြောတဲ့ဥစ္စာလေးတွေကအပံ့ပိုးလေးပါနော်ဟာဒါဘာပဲဖြစ်ဒါလေးကတောင်တနေရာကနေပြီးတော့အားလေးဖြည့်တဲ့သဘောလေးဖြစ်နေအသုံးသေးကြပါစေနော်ကဲဆက်လက်ပြီးတော့တနင်္လာသားသမီးမိတ်ဆွေများလည်းရလို့လာပါပြီဗျာအဲ့တော့ဒီအောက်မှာမန့်နေကိုမျိုးစုံဝင်မှန်းကြတဲ့တချို့မိတ်ဆွေပေါ့လူနည်းစုပါတော်တော်နည်းတဲ့လူနည်းစုတွေအတွက်ခုနစကားတီးတန့်ကိုကျွန်တော်အတန်ဖိုင်တာဗီဒီယိုဖိုင်တစ်ဖိုင်နဲ့ပြောပေးထားတယ်နော်မကြည့်ရသေးတဲ့မိတ်ဆွေများမကြည့်လိုက်ရရင်ပြန်ကြည့်ပြီးတော့အပြင်းပြေပေါ့နော်ဟာလားကဲတင်းရသားသမီးမိတ်ဆွေတွေကဒီလိုနေ့ဒီမှာမတင်မကြမရေမြကိစ္စတွေကိုပြက်ပြက်သားသားပါမယ်နိုင်ဆုံးဖြတ်တင်တယ်တနင်္ဂနွေဘူးဒုံဒုံချပြီးဆုံးဖြတ်တင်တယ်ဖြူမဆိုဖြူပြလိုက်မဲမဆိုမဲပြလိုက်လှုပ်မဆိုလှုပ်ရက်မဆိုရက်ဒုံဒုံချတင်တယ်အထူးသဖြင့်ကတော့အိမ်သစ်လုပ်ငန်းသစ်နေရာသစ်အစီအစဉ်သစ်တွေတာဝန်သစ်တွေအစီအစဉ်အသစ်တွေဘက်ကိုဦးစားပေးပြီးတော့ဆုံးဖြတ်တင်တယ်အဝေးပြပနဲ့ဆက်သွယ်ချိတ်ဆက်တဲ့ကိစ္စတွေခရီးသွားလာရေးတဲ့ပို့ဆောင်ရေးနဲ့ပတ်သက်တဲ့ကိစ္စတွေအဆင်ပြေတတ်တယ်အသီးအနှံရေရွက်ကုန်းတို့အဖျော်ရမကာတို့ရေတို့ရေနဲ့ပတ်သက်တဲ့လုပ်ငန်းတွေနောက်တစ်တန်တော့တဲ့အဲ့ဒါလိုတောက်ကြတဲ့လုပ်ငန်းတွေပို့ပြီးတော့အကျိုးထူအောင်မြင်နိုင်ပါတယ်ထီဝါဒနာပါရင်6ကနန်း1ကနန်းနဲ့စားတဲ့ဒီကိုထိုးအောင်ပါဒီလိုနေ့ဒီမှာခါတိုင်းနေများတယ်တော့ပို့ပြီးတော့ကြမ်းပါကြီးလေးသတိပြုသေးကြပါတယ်မိတို့အဖိုးတို့လျှက်စစ်တို့တခိုးတို့ဒုက္ခပေးတယ်ဆိုတာဘွားဟဲ့မုတ်ချပြင်းမယ်မဆိုလိုပါဘူးလာပြီးပတ်သက်ရတဲ့ဆိုတာလေးသတိပြုသေးကြပါလေဗျအဲ့တော့တနင်္လာသားသမီးမိတ်ဆွေတွေကဒီလိုနေ့ဒီမှာမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်တပြေညွန်လေး6ညွန်နဲ့ရိုက်ပြီးတို့ပြီးတော့ဆူတောင်းမှာအရေးကြီးတဲ့ကိစ္စကြီးများရှိတဲ့အခါမှာကံတရားရဲ့အပံ့မိုးရရှိစေဖို့အတွက်အကွက်အပြောက်အကြောင်းအကြားတွေများပါသော
အဝတ်အစားအသုံးဆောင်တွေကိုအားပြုပြီးတော့ဝတ်ဆင်သုံးစွဲပါနောက်အရဟံတိတိဆိုပြီးတော့အ ਨੇ ဆုံးမိမိသက်စိတ်ရွတ်ပြီးမှအရေးကြီးကိစ္စများပြောဆိုဝေရောက်ရင်အားဖြင့်လည်းပဲကံတရားရဲ့ထောက်ပံ့ရရှိစေပါလိမ့်မယ်ခင်ဗျအဲ့တော့ဒီရရာတွေဘာတွေကအထောက်ပံ့ဖြစ်တယ်ပဲကျွန်တော်ပြောတာနော်ဒါကြီးပဲငုတ်တို့ထိုင်လုပ်ပြီးတော့မဟုတ်ချဖြစ်မှာတော့လုပ်လို့မရဘူးဘယ်ကိစ္စမှလုပ်လို့မရဘူးရရာပဲငုတ်တို့ထိုင်ချင်မယ်မရဘူးဟိုချစ်မှာကြောက်တုံးတုံးရှိတယ်ကျွန်တော်အဲ့ကြောက်တုံးရရအပြန်စားတွေအကောင်းသားတွေနဲ့ဟောတေချာရရခြေပေးမယ်တိုးတိုးအဲ့ကြောက်တုံးယာရုလည်းမတက်ဘူးရောင်းမဝမ်းလည်းမပွင့်ဘူးဝင်ငွေလာတာလည်းမတိုးစာမိုးလည်းမအောင်ဘာလို့ဆိုသူကကြောက်တုံးကိုသူ့ရဲ့စ조사အထုံးမှုဘာမှမရှိတာနော်အဲ့တော့ကျွန်တော်မိတ်ဆွေများလဲကြောက်တုံးလို့ဖြစ်နေရင်တော့ဘာရရချီချီစမ်းမှာမဟုတ်ဘူးနော်ကိုရဲ့အားလေးလဲပါအောင်မှဟဲ့လားအရက်ထဲမှာပြောလို့ရှိတဲ့ဟဲ့လက်သေးကြီးပဲအမကိုနဲ့ကိုယ်တိုင်လဲစူးစမ်းအောင်ဆိုတာမျိုးပေါ့နော်ခုဒီကိစ္စမှာတော့ကိုယ်တိုင်အောင်အဓိကကဲဆက်လက်ပြီးတော့အင်္ဂါသားသမီးမိတ်ဆွေများဒီလိုနေ့တွေမှာကအဆောက်အဦနေရာထိုင်ခင်းနဲ့ပတ်သက်တဲ့ကိစ္စတွေပိုကောင်းပါတယ်အိမ်ဆောက်ပစ္စည်းတို့ဆောက်လုပ်ရေးလုပ်ငန်းတို့အဆောက်အဦနဲ့ပတ်သက်တဲ့လုပ်ငန်းတွေကောင်းတယ်ဝယ်ခြင်းရောင်းခြင်းပြောင်းခြင်းရွေးခြင်းမွမ်းမံပြင်ဆင်ခြင်းတွေကောင်းတယ်အုပ်စုအဖွဲ့အစည်းနဲ့စုပေါင်းလုပ်ကိုင်မဲ့ကိစ္စတွေကြီးကဲသူတွေစီမှာတော့ရောက်တွေ့ဆုံအကူအညီတောင်းအကြံဉာဏ်တောင်းခြင်းကိစ္စမျိုးတွေကောင်းတယ်နောက်ကိုယ့်အပေါ်မှာအထင်အမြင်လွဲမှားနေသူတွေနဲ့ညှိနှိုင်းဖြန်ပြေစိတ်ဆက်ဆွေးနွေးဆိုတဲ့ကိစ္စမျိုးပြုလုပ်သင့်ပါတယ်မထင်မှတ်ဖဲနဲ့နိုင်ငံခြားအခွင့်အရေးတို့လေလံကန်ထရိုက်ဆန်ဆန်အခွင့်အရေးမျိုးတို့ဌာနဆိုင်ရာနဲ့ပတ်သက်တဲ့လုပ်ငန်းလမ်းစတွေတို့ယာဒူးလို့စုတူးပွဲတူးလို့အခွင့်အရေးမျိုးပေါ်ပေါက်တတ်ပါတယ်ထီဝါဒနာပါရင်တိကနန်းသုံးကနန်းနဲ့စားတဲ့ထီကိုထိုးအောင်ပါဒီလိုနေ့တွေမှာငွေကန်ကတော့တော်တော်နှိမ့်နေပါတယ်အလုပ်တွေကဘလောက်ကောင်းကောင်းငွေကြေးကန်တော်တော်နှိမ့်နေတယ်ရှိတဲ့ငွေလည်းစီးလို့အပေါက်ချပြီးထွက်နေတတ်တယ်ကိုပစ္စည်းကပျောက်လို့ဒါကုန်များပြီဟိုကမရှိတော့ပြမှုဟဲ့ဒါကြကွဲလို့ဆိုတာဒီတစ်ခုပြီးတစ်ခုဖြစ်နေတတ်ပါတယ်အဲ့ငွေအလေလွင့်ပစ္စည်းအဆုံးအရှုံးအပျောက်ချများတတ်တယ်ဆိုတာလေးတော့သတိပြုသိချင်ပါတယ်ဒီလိုနေ့တွေမှာအင်္ဂါသားသမီးမိတ်ဆွေတွေကမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောက်အားတက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်ညောင်ရွက်ကလေးတစ်ရွက်နဲ့ရက်ခတ်ပြီးတော့ရိုက်ပြီးတော့ဆူတောင်းမှာအရေးကြီးတဲ့ကိစ္စကြီးများရှိတဲ့အခါမှာကံတရားရဲ့အပတ်မိုးရရှိစေဖို့အတွက်အနီရောင်တို့အပြာရောင်တို့များများပါသောအဝတ်အစားသုံးဆောင်တွေကိုအားပြုပြီးတော့ဝတ်ဆင်သုံးစွဲပါနောက်ညောင်မင်းကြီးတွေမှာတန်ရှင်းကုသိုလ်ပြုလုပ်ခြင်းတို့ညောင်မင်းမှာရှိတဲ့ရေကိုစိုးကိုမေတ္တာပို့တာတိုင်းတဲ့ဆူတောင်းခြင်းတို့ပြုလုပ်ခြင်းအားဖြင့်လည်းပဲကံတရားရဲ့အထောက်ပံ့ရရှိစေပါလိမ့်မယ်ခင်ဗျာညောင်မင်းအောင်သွားတာလဲကိုဗစ်အခြေအနေလေးတော့ချိန်ဆပြီးလုပ်ဖို့နော်တော့ကြဘေးဒင်ဆရာပြောလို့ကိုဗစ်ကူးလဲဆိုတော့မဖြစ်ချေပေါ့ဗျာအဲ့ဒါလေးတော့ယူဆိုင်ကြပါဗျာနော်ကဲဒီလိုရက်တွေမှာနောက်ဗုဒ္ဓဦးသားသမီးမိတ်ဆွေများရာဟုသားသမီးမိတ်ဆွေများလည်းရောက်ပြီဒီလိုနေ့တွေမှာကငွေဟောင်းပစ္စည်းအောင်လုပ်ငန်းဟောင်းတွေပြန်အကျိုးပေးတတ်တယ်အကြောင်းကြောင့်ခက်ခဲကိုကြံ့ကြာနေတဲ့အလုပ်တွေရှိရင်ဒီလိုရက်တွေမှာပြန်ကြိုးစားတင်တယ်အဆက်အသွယ်ချိတ်ဆက်ပြနေတာတွေလုပ်ငန်းပြတ်နေတာမျိုးအဆက်အသွယ်ပြတ်နေတာမျိုးရက်နေတာမျိုးဖြစ်ရင်လည်းဒီလိုနေ့တွေမှာပြန်ဆမယ်ဆိုရင်ကောင်းတယ်ကွဲကွာနေတဲ့ဆွေမျိုးမိတ်ဆွေလှုပ်ဖို့ကံမဲ့တွေနဲ့ပြန်လဲဆုံစည်းရတတ်တယ်ရည်စားအောင်နေပါနဲ့လည်းပြန်ဆုံရတတ်တယ်ပေါ့နော်အဓိကတော့ငွေကံကောင်းပါလေဗျာအဲ့ဒါကြောင့်ပတ်စံသွားချီမဲ့ကိစ္စပဲဖြစ်ဖြစ်အကျွေးသွားတောင်းနေတာပဲဖြစ်ဖြစ်ကိုကနေအကျွေးဆက်ဖို့စ조사ခြင်းတဲ့ကိစ္စဖြစ်ဖြစ်ငွေကြေးနဲ့ပတ်သက်ပြီးတော့ကံအခြေအနေပေးတတ်တယ်ကားတို့ကြောက်တို့ကွန်ပျူတာတို့ကင်မရာတို့ကြက်ငါကြံကွန်းငရုတ်အဲ့ဒါမျိုးတွေလည်းအကျိုးထူအောင်မြင်နိုင်ပါတယ်ဗျာချီဝါဒနာပါရင်နှစ်ကနန်းငါးကနန်းနဲ့စားတဲ့တီကိုထိုးအောင်ပါဒီလိုရက်တွေမှာစာချုပ်စာတမ်းစင်စရာကိစ္စများတော့တတိထားပါတွိုင်းလိုင်းနဲ့လမ်းမှာငွေပြောက်ပစ္စည်းပြောက်တခိုးခိုးခံလို့ဆိုတာလေးတွေလည်းတတိပြုသေးချင်ပါတယ်ခင်ဗျကဲဒီလိုနေ့တွေမှာဗုဒ္ဓဦးသားသမီးရာဟုသားသမီးမိတ်ဆွေတွေကမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်ကွန်းရွက်ကလေးနှစ်ရွက်ကဲဒီအချိန်မှာတော့ဗျာအယိုးအညာပါတာတွေမပါတာတွေရွေးမနေတော့နော်ကိုဗစ်အခြေအနေနဲ့ဆိုတော့အဆင်ပြေတဲ့ကွန်းရွက်ဖြစ်ဖို့ပဲကွန်းရွက်နှစ်ရွက်နဲ့ရိုက်ပြီးတော့ရက်ခတ်ပြီးတော့ဆူတောင်းမှာအရေးကြီးတဲ့ကိစ္စကြီးများရှိတဲ့အခါမှာကံတရားရဲ့အပမိုးရရှိစေဖို့အတွက်အဖြူရောင်းတို့ငွေရောင်းတို့အစိမ်းရောင်းတို့များများပါသောအဝတ်အစားသုံးဆောင်တွေကိုအားပြုပြီးတော့ဝတ်ဆင်သုံးစွဲပါနောက်ကလေးများနဲ့ပတ်သက်တဲ့ကုသိုလ်ကောင်းမှုအလှူဒါနကလေးတွေကိုအစားအသောက်လှူဒါန်းတာတို့အဝတ်အထည်လှူဒါန်းတာတို့စသဖြင့်အသုံးဆောင်လှူဒါန်းတာတို့ပြုလုပ်ပေးခြင်းအားဖြင့်လည်းပဲကံတရားရဲ့အထောက်ပံ့ရရှိစေပါလိမ့်မယ်တဲ့ခင်ဗျာအဲ့ဒါဗုဒ္ဓဦးသားသမီးရာဟုသားသမီးမိတ်ဆွေများအတွက်ဖြစ်ပါတယ်ဆက်လက်ပြီးတော့ကြာတပရိသားသမီးများအလက်ဒီလိုနေ့ဒီမှာကပညာရေးဘာသာရေးနဲ့ပတ်သက်ပြီးတော့ဝမ်းသာစရာကြည်နူးစရာတွေစိတ်ချမ်းသာစရာတွေအောင်မြင်မှုတွေကြုံတတ်တယ်ဘာသာရေးတို့အဋ္ဌခံကုသိုလ်ကောင်းမှုတို့ဖိဖိစီစီလုပ်ရင်လုံးတလောက်ကိုယ့်အတွက်အကျိုးထူးတတ်တယ်မဲပေါက်တယ်လို့မျိုးကံထူးတတ်တယ်လှူရွေးလိုက်ရင်ကိုပါသွားတာတို့မဲပေါက်တာတို့စုတူးပွဲတူယာတို့ဆိုတဲ့ဥစ္စာတွေကဒီလိုကိန်းမျိုးမှလာပြီးတော့ပတ်သက်ရတာပါတယ်ဆရာသမားကြီးကဲသူတို့စီကအကူအညီကောင်းတွေလည်းကြုံတတ်တယ်စတ်တူတွဲပြီးလုပ်မဲ့ကိစ္စစုပေါင်းဆက်ပေါင်းတွဲပြီးလုပ်မဲ့ကိစ္စတွေနော်ရှယ်ယာကိစ္စတွေကြိုးစားမယ်ဆိုရင်ကောင်းတယ်နောက်စားတော့ကုန်
စံစီစေးစားဆက်မှုစိုက်ပြိုးစိန်စာအုပ်စာတမ်းကိစ္စလိုဟာမျိုးတွေအကျိုးထူနိုင်ပါတယ်အစားအသောက်မုံပဲသေးသာထုတ်လုပ်ဖြန့်ချီရောင်းချခြင်းစိုက်ပျိုးရေးထွက်ကုန်နဲ့ပတ်သက်သောကိစ္စများလည်းအကျိုးထူနိုင်ပါတယ်ထိဝါဒနာပါရင်ကိုကနန်းငါးကနန်းနဲ့စတဲ့တီကိုထိုးအောင်ဒီလိုရက်တွေမှာကိုကံကကောင်းမိမဲ့ဆွေမျိုးမိတ်ဆွေလို့ဖို့ကံမဲ့တို့အတွက်ပူပင်တော့ကလေးတွေများတတ်တယ်နောက်အောက်လက်ငယ်သားမောင်နှမတူတူမှတပည့်တပန်းကိစ္စစိတ်နှောက်ချက်လေးတွေဂျုံဝမ်းတတ်ပါတယ်ကဲဒီလိုနေ့တွေမှာကြာသာပရိသတ်သမီးမိတ်ဆွေတွေကမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်ဆက်ပြကလေးတစ်ခဲအဆင်ပြေတဲ့တော့ဆက်ပြကလေးလို့လုပ်ဖို့ဗျာနော်ထမင်းလျှော်တဲ့ဆက်ပြကခြေနှင်းဘက်ကကြီးနဲ့တော့မလုံးနဲ့ပေါ့အဲ့တော့ဆက်ပြကလေးတစ်ခဲနဲ့တို့ပြီးခောက်ပြီးတော့ဆူတောင်းမှာအရေးကြီးတဲ့ကိစ္စကြီးများရှိတဲ့အခါမှာကံတရားရဲ့အပံ့မိုးရရှိစေဖို့အတွက်အဝါရောင်တို့ရွှေရောင်တို့လိမ္မော်ရောင်တို့များများပါသောအဝတ်အစားသုံးဆောင်တွေကိုအားပြုပြီးတော့ဝတ်ဆင်သုံးဆွဲပါနောက်ဘဂဝါကုံတော်ကိုအ ਨੇ ဆုံးမိမိသက်စိတ်ရုပ်ပြီးမှဆိုတော့ကျွန်တော်ပြောတဲ့အတိုင်းဆိုရင်တော့ဒီပြင်အဋ္ဌံကိစ္စပါညာမရှိဘူးပဲဖြစ်ဖြစ်ရှိခဲ့ရင်လည်းဒီပြင်လှုပ်ဆက်ရှိတဲ့အဋ္ဌံလည်းလှုပ်အဲ့ဘဂဝါကုံတော်ကိုဒီလိုနေမျိုးမှာထုံပြီးတော့အဋ္ဌံနဲ့ရုပ်လိုက်ခြင်းအပြင်လည်းပဲကံတရားရဲ့အခွင့်အလမ်းကောင်းစွာပေါ်ပေါက်စေပါလိမ့်မယ်ခင်ဗျာကဲအဲ့ဒါလေးလည်းအသုံးတဲ့အကျိုးထူးကြပါစေနော်အဲ့တော့ဘေးရင်ပရိသတ်တွေကများပါတယ်တချို့ကတော့ဘေးရင်ဆရာဘာတွေပြောမှလည်းမသိဘူးတို့ဘာတွေရေးမှလည်းမသိဘူးတို့တချို့ကလည်းကာတွန်းဆိုကာတွန်းကိုမခံစားတတ်ဘူးကာတွန်းဆိုတာတယောတာဟာသာရတာပေါ့အဲ့ဒါကိုအတီးပေါက်ကြီးနဲ့လာပြီးတော့မတ်တဲ့လူတွေကမတ်နော်နောက်ကြပြာလို့မခံစားဝတ္ထုကိုဝတ္ထုလို့မခံစားကာတွန်းကိုကာတွန်းလို့မခံစားတယောသားကိုတယောသားလို့မခံစားနော်ဆိုတဲ့ဥစ္စာမျိုးတွေလည်းကျွန်တော်တို့မြန်မာနိုင်ငံမှာတော်တော်များသွားပြီအဓိကတော့ကျွန်တော်တိုင်းပြည်မှာမျက်စိပိတ်နားပိတ်တွေများခဲ့တဲ့ကိစ္စပေါ့နော်ကဲအဲ့တော့ကျွန်တော်တို့အဲ့လိုတွေပြောလို့ရှိရင်လည်းတစ်ဖက်ပိတ်ကောင်းနေတဲ့တစ်ဖက်ပိတ်တာမဟုတ်ဘူးတစ်ဖက်ပွင့်တာကိုမှတစ်ဖက်ပွင့်တာနော်အစုံလုံးကန်းခဲ့တဲ့ဘဝနေပြီးတော့အဲ့ဒီကြောင့်နေပြောတယ်လာပြီးမှန်းရတယ်မှန်းရင်နော်ဆိုတော့ပြောခဲ့တဲ့ပထမပိုင်းဖိုင်မှာနားထောင်အဲ့ဒါလေးတွေကိုပြောပေးတာတယ်ပြည်ရင်ဆရာဘာလို့နိုင်ငံရေးစကားတွေပြောတယ်လဲတို့နော်မင်းအလုပ်ပါသလားတို့နိုင်ငံရေးနဲ့မင်းနဲ့ဆိုင်သလားလို့ပြောထားတယ်နော်အဲ့ဒါပြန်နားထောင်မမမိတ်နှစ်ခါပြန်နားထောင်နော်အဲ့တော့ကြာသာဝေသားသမီးတွေကတော့ကံကြမ္မာရွှေမုန်းငွေမို့ရွာပြီးကိုယ့်ဘက်ကရအောင်စူးစမ်းကြပြီတော့အခုတောက်ကြသားသမီးမိတ်ဆွေများလည်းရောက်လို့လာပါပြီတောက်ကြသားသမီးမိတ်ဆွေများဒီလိုနေ့တွေမှာလုပ်ငန်းအသစ်စတင်တာပဲဖြစ်ဖြစ်ကိုယ့်လုပ်ငန်းနဲ့ပတ်သက်ပြီးလူတိုးပို့လျှော့အစီအစဉ်အပြောင်းလဲအမွန်းမှန်နေဖြစ်ပြီးလုပ်တဲ့မှာလေအရင်တော့ဒီလိုလုပ်တယ်အခုကိုဗစ်အချိန်တွေကြောင့်ငါတို့ဒီလိုလုပ်မယ်အစတွေလို့မလုပ်ဘူးအခုဒီလိုလုပ်မယ်စသဖြင့်အမွန်းမှန်အပြောင်းလဲတွေပြုလုပ်တဲ့မှာတယ်အစီအစဉ်အသစ်စတင်မဲ့ကိစ္စမျိုးတွေဈေးကွက်တိုးချဲ့မဲ့ကိစ္စမျိုးတွေကောင်းပါတယ်သားသမီးအောက်လယ်ငယ်သားတပိတပန်းအလုပ်သမားတွေနဲ့ပတ်သက်တဲ့ဝန်တာစရာရည်ရွယ်ချက်အောင်မြင်တာတွေလည်းကြုံရတတ်တယ်ရွှေတို့ရတနာပစ္စည်းလက်ဝက်လက်စားကိစ္စများအောင်မြင်တတ်တယ်လျှက်စစ်ပစ္စည်းအလှကုံအလှပြင်းဆိုင်အမှုပညာအလှပရေးရနဲ့ပတ်သက်တဲ့လုပ်ငန်းတွေဝက်ဝါလှေလှဲအဲ့လိုလုပ်ငန်းမျိုးတွေလည်းထူးထူးခြားခြားအောင်မြင်နိုင်ပါတယ်ထီဝါဒနာပါရင်၄ကနန်း၃ကနန်းနဲ့စတဲ့ထီကိုထိုးအောင်ပါပေါက်ချင်းပေါက်မယ်မပေါက်ချင်းမပေါက်ဘူးပေါက်ရင်တော့အဲ့ဒီနံပါတ်တွေနဲ့နီးစပ်တယ်ပေါ့ဗျာမင်းတို့ပေရင်အဲ့လိုကြီးလားဆိုရင်တော့ပေတယ်မှမဟုတ်ပါဘူးပြောတော့ပါစီကျွန်တော်စကားနည်းနည်းကျွံသွားရင်တော့နော်အထအနာတော့မကောက်ကြီးပေါ့ဆရာဝန်တွေလည်းစေးကူပါတယ်သို့တော့ရှင်တဲ့လူရှင်တဲ့ကမ္မစတဲ့လူကတော့သွားတာပဲနော်အဲ့ဒါရှင်းနေတယ်အမှုလိုက်တယ်နိုင်တဲ့လူနိုင်တယ်ရှုံးတဲ့လူရှုံးတယ်စစ်သားတွေစစ်တိုက်တယ်နိုင်တဲ့အခါနိုင်တယ်ပြေးတဲ့အခါပြေးရတယ်နော်လောကကြီးမှာဒါမျိုးတွေပါပဲအနှုတ်လက္ခဏာအပေါင်းလက္ခဏာအခုကိုဗစ်နော်တန်တရားရှိလို့စစ်တယ် positive ဖြစ်မယ် negative ဖြစ်မယ်ဘာမှပြောလို့မရဘူးလောကကြီးမှာအဲ့ဒါလိုသဘောတရားပါရှိပြီးဘေးတင်စရာကြမှာမင်းတို့ပညာအဲ့လိုကြီးလာတော့လာမလုံးနဲ့ပေါ့နော်ကဲအဲ့တော့တောက်ကြသားသမီးမိတ်ဆွေတွေကဒီလိုနေ့တွေမှာလုပ်ငန်းပြိုင်တို့ဆိုင်ပြိုင်တို့ဘေးပဝန်းကျင်အိမ်နီးချင်းကိစ္စလေးတော့တတိတာအဖွဲ့အစည်းနဲ့စုပေါင်းလုပ်ကမဲ့ကိစ္စများတတိပြုစေချင်ပါတယ်ကြီးကဲသူတွေကိုမကောင်းမြင်အထင်လွှဲနေတတ်တယ်ဒီလိုနေ့တွေမှာတောက်ကြသားသမီးမိတ်ဆွေတွေကမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအပ်တဲ့အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်ရွက်လှညုံကလေး၃ညွန့်နဲ့ရိုက်ပြီးတို့ပြီးတော့ဆူတောင်းမှာအရေးကြီးတဲ့ကိစ္စကြီးများရှိတဲ့အခါမှာကံတရားရဲ့အပံ့မိုးရရှိစေဖို့အတွက်အညိုရောင်တို့အပြရောင်တို့များများပါသောအဝတ်အစားသုံးဆောင်တွေကိုအားပြုပြီးတော့ဝတ်ဆင်သုံးဆွဲပါနောက်တန်ဖို့တွေကားတာတော့ကိုအ ਨੇ ဆုံးမိမိသက်စီရွတ်ပြီးမှအရေးကြီးကိစ္စများပြောဆိုဝေအောင်ခြင်းအားဖြင့်လည်းပဲကံတရားရဲ့ထောက်ပံ့ရရှိစေပါလိမ့်မယ်တဲ့ခင်ဗျာဆက်လက်ပြီးတော့စနေသားသမီးမိတ်ဆွေများလည်းရောက်လို့လာပါပြီဗျာကဲညကတော့နဲ့နေပါပြီညနေတဲ့ဆိုတာဟိုဘက်မိုးလင်းမို့နီးတယ်ပေါ့ဗျာနော်ဒီဘက်ကကြည့်တော့ညံ့တာပေါ့ဟိုဘက်ကကြည့်ရင်တော့မိုးလင်းကနီးပြီပေါ့နော်
ကဲအာယုံကြိုးဆိုရင်းနဲ့ဟောတာပေါ့ဒါကတော့စနေသားသမီးမိတ်ဆွေများဒီလိုနေ့ဒီမှာကောင်းတာဖြစ်ဖြစ်ဆိုးတာဖြစ်ဖြစ်နှစ်ကြိမ်နှစ်ခါနှမျိုးနှစ်စင်နေကြုံရတတ်တယ်ကို့အလုပ်ပြင်ဆွေမျိုးကိစ္စအပေါင်းအသင်းတာဝန်အထက်လူကြီးတာဝန်ကြီးအောက်လငယ်သားတာဝန်တွေကိုကပူးတွဲထမ်းဆောင်ရတာမျိုးတွေကြုံရတတ်တယ်အေးဝင်ငွေလာစားလုပ်ငန်းအောင်မြင်မှုဆိုတာကြီးလည်းနှစ်မျိုးနှစ်စတိုးနိုင်ပါတယ်ဘေးဒင်စရာပြောတိုင်းဟာချက်လောင်းဆိုပြီးတော့မဖြစ်ဘူးပေါ့ဗျာနော်ဘေးဒင်စရာတောင်ဘေးဒင်ဟောစားတာဆိုတော့ကိုလို့ရင်ဖြစ်မယ်လို့ပြောတာနောက်တစ်ခုကတော့ကိုယ့်ရဲ့ကံအခြေအနေတွေပေါ်မှာမှုတည်ပြီးတော့နော်ရလာတည်းကတော့ကွာတာပေါ့ဗျာနော်ဒီနေ့ခမားတနိုင်ရွှေတွေရလိမ့်မယ်ဆိုတဲ့အခါဆင်ကတော့ဆင်တနိုင်ဆိုအများကြီးပေါ့ဘွေရစိတ်တနိုင်ဆိုတော့လေဘွေရစိတ်တနိုင်ရွှေဆိုတော့နည်းနည်းလေးပေါ့ကိုကဘွေရစိတ်ဖြစ်ခဲ့ရင်တော့ဘွေရစိတ်လောက်ပဲရမှာပေါ့ကိုကဆင်ဖြစ်နေတော့ဆင်လောက်ရမှာပေါ့နော်အဲ့တော့အခုကျွန်တော်ပြောတဲ့ကာကြမှာအကျိုးအကြောင်းအဆိုးကောင်းတွေကလည်းဘွေရစိတ်ဆိုရင်တော့ဘွေရစိတ်လောက်ပဲရမှာပဲဒီအားတော့မငယ်တဲ့ပုံကူဆင်ဖြစ်အောင်ကြိုးစားမှာပေါ့ဆင်ဆိုရင်တော့ဆင်လောက်ရမှာပဲအေးငါဆင်လောက်ရတယ်ကွာဆိုပြီးတော့နမောနမက်မနေနဲ့ဘွေရစိတ်လောက်တော့မရဘူးလေဖြစ်သွားနိုင်တာပဲနော်ကဲအဲ့တော့စနေသားသမီးမိတ်ဆွေတွေကဒီလိုနေ့တွေမှာအထည်အလိမ့်နဲ့ပတ်သက်တဲ့လုပ်ငန်းတွေထီဖနလျှက်စစ်ပစ္စည်းဓာတ်စီဒီဇယ်ဓာတ်တထုတထုတွင်တူးဖော်ရေးဆိုင်ရာလုပ်ငန်းမျိုးတွေနောက်နိုင်ငံခြားလူမျိုးကြတဲ့ဆက်သွယ်ချိတ်ဆက်တဲ့လုပ်ငန်းတွေလီလန်ကန်ထရိုက်ဆန်ဆန်လုပ်ငန်းမျိုးတွေပို့ပြီးချိုးထူအောင်မြင်နိုင်ပါတယ်ကိုကနေဆွေမျိုးမိတ်ဆွေလှုပ်ဖော်ကံဘက်တွေကိုကိုကြီးထောက်ပံ့ပေးကမ်းနိုင်လောက်တော့အခြေအနေတွေကျုံလာနိုင်တယ်ငွေကံပစ္စည်းကနေအလွန်ကောင်းနေပါတယ်အဲ့တော့ကိုရှိမှာကားနစီတီမိကိုက်မိဖြစ်တာတို့ကြက်နှက်ကောင်ခွတ်တာတို့မြင်ခဲ့ရင်ရန်ကုန်ကတော့ကားတိမိကိုက်မိဆိုတော့တော်ကိုရှင်းသွားပြီနော်ရင်ကြောတွေကိုရှင်းလို့အဲ့တော့အဲ့လိုကားနဲ့ပတ်သက်ပြီးတော့ကြက်နဲ့ပတ်သက်ပြီးထူးခြားတဲ့မိတ်ကြုံခဲ့ရင်အဲ့ခွန်နေနှစ်တွေရှေ့ကနေထားပြီးထထိုးစေချင်ပါတယ်ဗျနော်နောက်အားဖြည့်ခြင်းကိုကနန်းဖြစ်ကိုကနန်းအဲ့ဒါအမာခံဖြစ်နေဖြစ်နိုင်ပါတယ်ဒီလိုနေ့ဒီမှာအောက်လက်ငယ်သားမောင်နှမတူတူမအလုတ်သမားကိစ္စနည်းနည်းစိတ်နောက်ချက်လေးတွေဖြစ်တတ်တယ်နောက်တစ်ခုကစာချုပ်စာတမ်းအရေးကြီးကိစ္စဟိုစာရွက်စာတမ်းနေစတူတွဲလုပ်တဲ့ကိစ္စလေးတွေမှာတော့သတိပြုသိချင်ပါတယ်အဲ့တော့စနေသားသမီးမိတ်ဆွေတွေကဒီလိုနေ့တွေမှာမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်ဂျင်းတက်ကလေးတက်နဲ့တို့ပြီးခောက်ပြီးတော့ဆူတောင်းမှာအရေးကြီးတဲ့ကိစ္စကြီးများရှိတဲ့အခါမှာကံတရားရဲ့အပံ့မိုးရရှိစေဖို့အတွက်အဖြူရောင်တို့အနက်ရောင်တို့များပါတော့အဝတ်အစားသုံးဆောင်တွေကိုအားပြုပြီးတော့ဝတ်ဆင်သုံးဆွဲပါနောက်မြတ်စွာဘုရားရဲ့ဂုဏ်တော်၉ပါးကိုအနည်းဆုံးမိမိသက်စိတ်ရွတ်ပြီးမှအရေးကြီးကိစ္စများပြောဆိုဝေရောက်ခြင်းအပြင်လည်းပဲကံတရားရဲ့ထောက်ပံ့ရရှိစေပါလိမ့်မယ်ခင်ဗျာကဲမိတ်ဆွေများညနေတိစောင့်တိုင်းကြတာအားလဲနာပါတယ်ဝမ်းလဲတာပါတယ်ကျွန်တော်တို့အားလုံးရဲ့ကိုစီရဲ့မေတ္တာတများလဲပေါင်းကူးဖလှယ်ပြီးတော့ကိုဗစ်အန္တရာယ်ကနေကင်းအောင်ကျွန်တော်တို့ပျော်ပါချမ်းမာချမ်းသာနဲ့ပြန်လဲဆုံစည်းခွင့်ရအောင်လဲပဲစိတ်ခွန်အားအထောက်ပံ့လေးဖြစ်ကြပါစေနော်ကဲဒီညအတွက်ဒါဒုတိယပိုင်းပထမပိုင်းနားမထောင်လိုက်ရသေးတဲ့မိတ်ဆွေများနှစ်ထပ်ရှိမှမှတ်မိမယ်ဆိုလဲပြန်လာနားတောင်ပြီးတော့နော်စောစာရေးတဲ့လူတယောက်အနေနဲ့ပြောတယ်ပဲပြောပါတော့ကိုဟာစာပေးတင်စရာမအိသေးဘူးဆိုတော့နောက်တတိယတစ်ပိုင်းကာတွန်းစရာဖြစ်နေတက်လာခဲ့အောင်မယ်နော်အဲ့တော့လူကလည်းဘေးတင်လူပြောလိုက်စာလူပြောလိုက်ကာတွန်းလို့ပြောလိုက်ပေါ့ဗျာနော်ကဲမိတ်ဆွေအားလုံးအတွက်ထောက်ပံ့လေးဖြစ်ပါစေကျွန်တော်တို့အားလုံးကိုစီလဲမိမိကိုမိမိကောင်းစွာရွတ်ဆောင်နိုင်ကြပါစေဆုံးကြပါမယ်နော်